တဲ့ပွဲထုတ်တာဟိုသူနဲ့ကလည်းမတွေ့ရကြပြီဗောနော်ဆိုတော့အခုနောက်ပိုင်းမှာနောက်ပိုင်းကြတော့မှသူနဲ့ပြန်ပြီးတော့မောင်လေးမှလည်းမသိဘူးနောက်မှပြန်ပြီးတော့အဆက်အသွယ်ရတာဆိုတော့အဆက်အသွယ်ရတာဆိုတော့ငါတို့အမျိုးဆက်တော့ငါတို့တော်ပါလားဗောအဲ့နဲ့ဟိုသူနဲ့ကိုနဲ့ကလည်းအမြင်နဲ့ဟိုအပေးယူလည်းညားရယ်ဗောနော်ဆိုတော့အမတယောက်နဲ့လည်းလေးစားမှုရှိရယ်ဟိုကိုလေးသူလည်းသူ့ကိုချစ်တယ်သူလည်းချစ်တယ်ဆိုတော့အနှစ်ယောက်သားအဲ့လိုမျိုးဟိုပေါင်းမိရပါဘောပြီးတော့မင်းတို့ကလည်း only one တစ်လုံးနေခဲ့ရတာဆိုတော့အခုကျတော့မနေ့ကလို့အလှူမှာစခင်တာဗောစခင်တယ်ဆိုတော့စတိသွားတာကိုအမမယ်အာအမစားပြောကွာလေအနုပညာလောက်လုပ်တယ်အသူလူမျိုးလောက်လုပ်တယ်ဆိုတော့အာကွာဒါငါအမပါလားဗောအဲအဲ့လိုနေရကျွန်တော်လည်းတော့နည်းနည်းတော့မတူတော့ကျွန်တော်ဒန်ဆာလို့လုပ်တယ်ဗောတော့ဆိုတော့ဆိုတော့နည်းနည်းအဆက်မှုရှိပါပို့ပြီးအဆက်မှုရှိပါဗောသူတို့ချင်းတော့လိုက်ကပေးအောင်မနေ့ပိုင်းဆိုရင်ဟုတ်တယ်အလကားလေးဟောကျွန်တော်တော့ကျွန်တော်ဟိုအဖွဲ BRD Dance School နဲ့ပဲဟောဟုတ်လက်ရှိကနေပါလေခင်ဗျကျွန်တော်တို့အဖွဲအနေနဲ့ကတော့နောက်ပိုင်းအခုကတော့ focus ဆိုတဲ့ dance time ပေါ်မှာကျွန်တော်ဝင်ပြိုင်မှုလုပ်ထားပါတယ်ဒီပြိုင်ပွဲမှာကျွန်တော်တို့အများကြီးလည်းအထုတ်ထားပါတယ်ဒီကူမှုရမှာကြိုးစားထားပါတယ်အိုက်ပြိုင်ပွဲလေးပြီးရင်တော့ကျွန်တော်တို့ time မှာကျင်းပမဲ့ပြိုင်ပွဲတစ်ခုကိုလည်းကျွန်တော်တို့ပြိုင်မှုရှိပါတယ်ခင်ဗျပါတာပေါ့မင်းတို့ကဖျားချောင်းမှာငငယ်လေးတော့အကပဲကတာပေါ့ဆိုတော့ तू ကကြတော့ BRD dancer မှာတော့ကလာ तू လည်းတော်တော်ကြာပြီဆိုတော့သူတို့ team work လေးကလည်းတော်တော်မိုက်တယ်ပေါ့နော်ဆိုပို့ပြီးတော့အရေးချင်းရှိရသူတက်ပို့ပြီးတော့အောင်မြင်စေချင်တယ်ဆိုတော့မင်းတို့နဲ့အတူတူဟိုဘယ်လိုပြောမလဲအကိုင်းကျုံမီကျုံကိုင်းမီပေါ့နော်သွားစေချင်တယ်ပတ်ပြေးနေရလေသူပြောတာလည်းအိမ်မှာလာတင်ပေးမယ်လို့အိမ်ကနေနီးတော့အဆင်ပြေလေအဆင်ပြေအိမ်မှာလာတင်ပေးမယ်လို့ပြောတာတယ်ပတ်မပြေးပါစေနဲ့ပဲဆူတောင်းသူ노ရဲ့အချိန်တင်ရမှာနော်အခုခု match လာတယ်မှာမင်းတို့တပုတ်ရိုက်မယ်အချက်နဲ့ငပိဆိုတဲ့အချက်လေးပေါ့အဲ့ဒါလေးကိုတော်တေးမှာတွားရိုက်မှာရွာသားရင်လည်းအဲ့လိုမျိုး idea လေးပေါ့နော်ထွက်လာမှာမှာလို့စောင့်ကြည့်ပါလောလောဆယ်တော့ရိုက်တော့မယ်ဆိုတော့လေပြောပြတာပါဒါမှတော့မပြောဘူးလို့ထားတာပေါ့နော်ဆိုတော့သူတို့ရဲ့ dancer အဖွဲ့ရဲ့မင်းတို့ရဲ့ပြီးတော့တရုတ်ဆောင်ကိုကြီးနဲ့ကိုကောင်းကောင်းလို့ဖြစ်မယ်သူတို့ကြားလေးသူကြားလေးထဲတာတီးကြီးတွေပဲကောက်ထဲတာဆိုတော့တချင်ကတော့ကိုကောင်းကောင်းတချင်ပေါ့နော်ကိုကောင်းကောင်းတချင်ကို cover song လေးပြန်ဆိုပေးထားပြန်ဆိုထားအရင်ကြိုက်လို့သူ့ကိုခွင့်တောင်းပြီဆိုတော့သူကလည်းခွင့်ပေးရဲ့ဟိုကောင်းလေးကျေးဇူးများတမန်ရဲ့ဟာအဲ့တချင်ကြားပြီဆိုတော့လည်းဘယ်လိုပြောမလဲကျွန်တော်ကsignature တစ်ခုပုံစံမျိုးပေါ့ဒါဒီတချင်းကဒါမှမင်းတို့တချင်းအဲ့တချင်းကြောက်ရတယ်ကောက်ကောက်ကိုအဲ့ကောက်ကောက်ဆိုတော့ကောက်ကောက်အဲ့အလိုမျိုးလေးလုပ်ပေးထားတယ်အလူလုံးကမှတ်မိလွယ်အောင်လို့အဲ့အလိုမျိုးလေးကောက်ကွက်တီရောနည်းနည်းအကြံဉာဏ်လေးအများကြီးရောဟောထူးဆန်းပါပါနည်းနည်းလေးဟောမိုက်မယ်တင်တယ်တစ်စင်ပြီးတော့ကမှမင်းတို့နဲ့တရုတ်ဆောင်မယ်မင်းတို့ယောက်ျားလုံးမဲ့သူကကအမရလိုက်ပါကမှလည်းအရှင်းချင်ထားရဟောနောက်ပိုင်းသူလောက်သွားမှာလောက်သွားမှာဆိုတော့ခုမင်းတို့ရောမင်းတို့စီစဉ်ထားတဲ့ plan လေးတစ်ခုရှိရပါတော့ဒါ public နဲ့လောက်ရမယ်အရာလေးတစ်ခုဆိုတော့ဒါတော့ဘာလဲဆိုတာမပြောပြသေးဘူးပေါ့နော်မင်းတို့စတောင်းထားတယ်လုတ်ချင်တဲ့ဆန္ဒလေးရှိရဒါပေမဲ့အရန် rush ဖြစ်တယ်လောတယ်ဆိုလို့ရှိရင်မကောင်းတော့ဘူးလေဆိုတော့အချိန်လေးယူပြီးတော့ဘုရားကလည်းစတောင်းဘုရားကဖွင့်ပေးတဲ့အချိန်ကြတော့မင်းတို့ရောဒီအရာလေးကိုစီစဉ်ဆွဲဖို့လုပ်ထားရလို့ဘာလဲဆိုတာမပြောပြသေးဘူးပြောတဲ့ဒီ focus အရင်ဆုံးတစ်ချိန်ပြရအောင်ခါတယ်အတားထားမှာ sorryအဲ့မှာပရိသတ်တွေသူ့ကိုဝင်ရပေးကြပါလို့အများကြီးဝင်ရပေးကြပါမင်းတို့လည်းအင်တိုင်းအားတိုင်းပေါ့နော်အခုမှရှေ့ fan နေနဲ့အကုန်လုံးပေါ့အကုန်လုံးဒီဘက်သူ့ကိုဝင်ရပေးမှာပါလို့ပြီးတော့သူကအရင်လဲအရေးချင်းရှိရတော်တဲ့မောင်လေးတယောက်လည်းဖြစ်တော့ကိုငယ်ချေကိုချင်တာမဟုတ်ဘူးနော်ဆိုတော့တကယ်အရေးချင်းရှိရတကယ်ကိုတော်တာဆိုတော့ချစ်စီတင်နေပေါ့အဲ့တော့ပရိသတ်တွေလည်းဝင်ရပေးကြပါလို့မင်းတို့ရဲ့မောင်လေးကိုသူ့နာမည်ဒီဇက်လို့ခေါ်ပါတယ်ဟုတ်ကဲ့